डेमोक्रेसी पिनाए तबई गाने पे अखना को मानले म्यो का कंडकक को फोंनाव जी चांग मा पिलो खे बारे चो जे तदेन पे पु था बारे शिन मानले का नेजा गों अति लानशौ छी दक के जारे डेमोक्रेसी पिनाए चांग ना तबई से चांग हा लबरान म्यो मा अचा पत फ्यू क्वे खन गे यारा गाने पे दे अनी ने मानले म्यो मा पु लो खे जारा फिट बारे असो या टोंग ले तो बिमे अचा म्यो म्यो चांग जा जा नी दे दी टाउ सो जे द्वी को लुंगे री अनी ने सेलेक्ट लोसांग बु लो अट दे लो मानले तबई से चांग मा उसांग के तु तु उ का ब्यो बारे रो न हाउ जना रुमे दी पिनाए तबई टाइ क्वे रुंगा टाउ सो के ने अचे दी हा आई के का ला क्यों क्वे नै नी खन ला या दे खा जा रो आ लो नी नी बया उ सो रे दे क्वे उ लो या दे एरो दी नी की सो या ब्यांग बा रे खा मा ले सो या मा तु चांग म्यो म्यो सी ले मा बो नो तु रो या इ का था मे या यो तु का ने सी ने यो मा ने सी ने ငယ်ကြီးကအေးကြီးတဲ့ဒီဘက်ကြီးကအေးကြီးတဲ့ပုံတော်လာလဲတည့်ရဲ့တည့်လေးကိုတိုင်ပဲအဲ့ဒီတော့ကျွန်တော်တောက်ဆုပ်ရဲ့တောက်ဆုပ်ချက်တွေရတယ်ဒီနေ့ခေတ်မှာနေရာသေးပေါ်လေနေရာသေးတဲ့ခါကျတော့အဲ့ဒီဆက်လက်ပြီးတော့ဥပဒေပြောင်းလဲရမယ်ပညာရေးစနစ်ဥပဒေပြောင်းလဲနိုင်ဖို့အတွက်ဥပဒေတွေဒီဥပဒေတွေကိုပြောင်းလဲနိုင်ရတာလဲဆက်ပြီးကြိုးပမ်းဖို့လိုအပ်တဲ့အခြေအနေတွေအဲ့ဒီခါလေးကိုဥပဒေပြောင်းလဲနိုင်ရေးဆိုတော့ကျွန်တော်ကအချက်ခဲ့တာဖြစ်ဒီဒီမိုဒယ်ပြောင်းရေးပြောင်းချမှုကစောစောပြောရဲကျွန်တော်ကြောင်းလိုက်တဲ့အရာအများကြီးပြန်နေရဖြစ်တဲ့အတွက်အဲ့ဒီခါတွေကိုဆက်ပြီးတော့လက်ရှိမျိုးဆက်ကြောင်းလားသိတရကယ်ပြီးလုပ်ဖို့လိုအပ်တယ်လို့ကျွန်တော်တို့ကခံယူတယ်။ The basic ကြောင်းဖြိုခွဲခံခဲ့ရတာကြောင့်ပြပအထိထွက်ပြေးတိတ်ဆောင်ခဲ့ရတယ်လို့ဝန်ရံခဲ့တဲ့ဆရာတော်တူကအခုလိုမေးကြပါဗျာ။ basic ကြောင်းကအဆုံးသတ်ခဲ့တဲ့ဘာခံတဲ့တဲ့ပြီးတော့ကလေးတွေအဲ့ဒါအဲ့တော့တောင်းလုံးမှာပါပြီးတော့အွန်လိုင်းကိစ္စမှာပါပြီးတော့လုပ်တော့ဖြတ်ပြရတယ်ရိုးရမ်းမှာတော့ဝါပါဆိုပြီးကံလာတော့သူရပြောင်းနေတယ်မသတ်ဘူးเนาะမသတ်ပြောင်းတယ်အဲ့တော့ကလေးတွေကိုသင်တို့တွေပညာရေးစိတ်ကြောင်းတော့ကြောင်းသားတွေကြောင်းသူတွေပညာကြောင်းဘုန်းကြီးကဇေဘာပါလာ၅ဘာပါလာကဘာအတွက်ပါလဲတော့ဒီလိုနေရာဘုန်းကြီးပါလာတယ်ဘုန်းကြီးကတော့အပန်းနဲ့နေရာတော့ရောခဲ့ပါတယ်အဲ့တော့နိုင်ငံမှာကျောင်းသားနဲ့ဘုန်းကြီးခွဲလို့မရဘူးအဲ့တော့ကျောင်းသားဖြစ်ရင်ဘုန်းကြီးနဲ့မခံဘူးဘုန်းကြီးဖြစ်ရင်လည်းကျောင်းသားအခုအခမ်းအနားမှာပကြီးပြပွဲဓာတ်ပုံပြပွဲဆွေးနွေးပွဲဟောပြောပွဲတွေထည့်သွင်းပြုလုပ်ဖို့ရှိခဲ့ပေမဲ့ကိုရိုနာဗိုင်းရပ်စ်ရောဂါပိုးကြောင့်လူစုလူဝေးချော့ချခဲ့ပြီးအချင်းချုပ်ကျင်းပခဲ့တာဖြစ်တယ်လို့သိရပါဗျ။ကျွန်တော်ကြော်စီပါ။